အားလုံးပဲမင်္ဂလာပါဒီကနေ့မှာကျမတို့ရဲ့ဆန်းများ channel လေးကနေတင်ဆက်ပေးသွားမှာကတော့စိုင်းဆရာကြီးဒေါက်တာနိုင်ပန်လာရေးသားထားတဲ့ရာဇာတရေရေတော့ပုံချံဆိုတဲ့စာအုပ်ရဲ့ဒုတိယမိုင်ပဲဖြစ်ပါတယ်ရှင်အဲ့ဒီချိန်ကစလို့ဘကိုးရှိတကားကိုနေတော့တကားဆိုပြီးတော့၎င်းနေရတကားဆိုပြီးတော့၎င်းခေါ်ဆိုကြတယ်စေနာတကြီးရဲ့တပ်သားတွေပကံကိုပြောင်းတော့ပကံမင်းကိုတမတ်တော်စေနာတကြီးကြာဆုံးခဲ့ကြောင်းကိုတင်ဆက်ကြတယ်ပကံမင်းလည်းညီတော်မင်းချစ်တော်ကိုပကိုးကိုလွတ်လို့တိုက်ခိုက်စီပြန်နေအကမမန်းကိုမတိုက်နိုင်တဲ့အတွက်ပကိုးကိုပြန်လှည့်ရတယ်။အဲဒီနောက်တော့ပကိုးကိုဆက်မတိုက်ပဲထားလိုက်တယ်။အကမမန်းဟာပကိုးမှာခုနှစ်နှစ်မင်းမှုပြီးတော့စီးတော်မူတဲ့ဆင်လွန်နေ။စင်ရဲ့ကောင်းကျေးဇူးကြီးမားတဲ့အတွက်ကောင်းစွာမြင်မြုပ်တကြိုပြီးအဆွေတွေကိုလှေပောင်းမှုမှ၎င်းလက်စုပ်ကွင်းလွန်၎င်းအသုံးပြုတယ်။တနေ့တနိုင်အကမမန်းရဲ့ရဖတော့လက်ခရာပြူဟာပြင်အောင်အိမ်သစ်တစ်စောင်းဆောက်လုပ်ပြီးလို့အိတ်တဲ့မင်္ဂလာခန္ဓာကျင်းပါလေအဲ့ဒီခန္ဓာကိုတက်ရောက်ချင်းမြင့်ပါရန်ရဖတော်အခမမန်ကိုဖိတ်ကြတယ်အခမမန်ဟာရဖတော်ကိုမျှစားတဲ့အနေနဲ့တက်ရောက်လာတယ်လက်ခရာပြူဟာလက်စာဘန်နာရီကိုစီရင်ထားတော့လေရဖတော်ကိုမျက်နှာမပြမနေတယ်အခမမန်လည်းတန်တရားဖြစ်တော့ရဖတော်၏အိမ်သည်ငါ့အိမ်နဲ့မတူလို့ဆိုပြီးရုတ်တရက်ပြန်ထွက်သွားတယ်မိဖုရားလည်းအဖေကြောင့်ထွက်သွားရှာတဲ့နီးလို့နှစ်ချိန်သုံးချိန်မေးတော့လေအခမမန်ပြန်မပြေအဲ့ဒီကြောင့်ကိုလက်ခရာပြူကြတော့အခမမန်းသည်ငါ့ကိုစိတ်မြန်နေပြီငါကြကြနေလို့ရှာမမဟုတ်လို့စိတ်မဆူလို့ကျုံနေကိုလက်နဲ့ဝှက်စီပြီးအခမမန်းရှိရာကိုသွားကြတယ်လက်ခရာပြူနဲ့ကျုံနေလက်နဲ့နဲ့တကွတလာဒီကိုမြင်တော့အခမမန်းမှာကြောက်ရွံ့ထိတ်လန့်တုန်လှုပ်တယ်သွေးတော့ရောက်ပါတော့မင်းနဲ့ငါအတူတကွကြီးပြင်းလာသူဖြစ်ကြတယ်ငါအသက်ကိုချမ်းသာပေးပါလို့တောင်းမှန်တော်လေးမရောလက်ခရာပြူလက်ချက်နဲ့အခမမန်းသိရတယ်ဘကုမလက်ခရာပြူမင်းလို့ပြန်နေလက်ခရာပြူကိုအမတ်မတရားမနစ်သက်တဲ့အတွက်တမတ်တော်အချိန်မွန်ကိုခေါ်လိုက်ရာအချိန်မွန်လည်းကျိမ့်ဝိကောင်ကိုအပေါင်းမှလူတထောင်နဲ့တိဆောက်နေရကဖျားမပီသေးတော့လည်းပြန်လာရတယ်။အမတ်မတရားရဲ့အစီမံနဲ့လက်ခရာပြူကိုအချိန်မွန်ဖမ်းလို့တက်ပြန်နေဘကုံးမလက်ခရာပြူကရှင်းရတာမင်းလို့ရတယ်။အချိန်မွန်ဟာတရာဖျားအမိခံလို့ဘကုံးကိုအဆူပြန်နေဘကုံးမတရာဖျားမီးပြုစဉ်မုဒ္ဓမမဝါရီယုမင်းအုပ်စိုးတယ်မင်းသမားတို့ဟာတမန်နေရှင်းလွန်းလို့မိဖွဲ့ကြတယ်။တရာဖျားရဲ့သမီးရှင်စောလကိုဝါရီယူတန်ဆက်တယ်။ဝါရီယူရဲ့သမီးမင်းနှင်းသိမ့်တရာကိုတရာဖျားတန်ဆက်တာရီ။မင်းသမားတို့မှအချင်းချင်းသမီးပေးစားကြပြီးမိဖွဲ့ကြတယ်။တမျိုးနဲ့တမျိုးရွှေလန်းငွေလန်းဖောက်ကြလို့တူဦးရဲ့ရန်စီကိုတူကကုညီရမယ်လို့ဂရီတစ္ဆာပြုကြတယ်။အဲဒီကာလမှာပကံမီကိုနရတရားပတိတယုတ်ပြင်းမင်းအုပ်စုရီ။နရတရားပတိဟာအမတ်ကြီးရာစသိန်းချံကိုတမင်ခံလို့တလားမြုပ်ကိုလှုပ်ကြံစေတယ်တူတော်မင်းချစ်စောကိုဝါတတော်ကိုဆင်းလွန်ဝင်းရစေတယ်အဲဒီခါတရာဖျားကကြောက်ရွံ့နေတဲ့အတွက်မုဒ္ဓမမင်းဝါရီယုထံစစ်ကူတောင်းနေဝါရီယုမင်းလည်းအင်အားကြီးမားစွာနဲ့ပကိုးကုံစစ်ကူရန်ကြည်တတ်တယ်အဲဒီနေ့မှာကတ်ဆိုင်လို့လူများစွာတို့ဟာညှင့်နဲ့ကျွေးဥတွေကိုစားတော့ရှာတယ်ပကိုးမဝါရီယုနဲ့တရာဖျားမင်းနှစ်ပါးတို့ပူးပေါင်းကြပြီးဝါတတော်ကိုတိုက်ကြတယ်မင်းချစ်စောမခံနိုင်လို့ခွာတဲ့အတွက်ဝါတတော်ကိုရှာတယ်တလားကိုချီတက်ပြန်ရရစသင်းချက်ဟာမခံနိုင်လို့ဆုတ်ပြေးတယ်။တလားကိုရပြီးဟင်းဒရာကိုချီပြန်နေ။ဟင်းဒရာဆောင်ငပောက်ဖြူမခံနိုင်လို့တိတ်ရှောင်နေတဲ့အတွက်ဟင်းဒရာကိုရပြန်နေ။ဟင်းဒရာကပြန်လှည့်ပြီးတရုံကိုတိုက်ပြန်နေ။တရုံဆောင်ငမျက်နှော်ကိုမိလို့တက်တယ်။တရာပြားနဲ့ဝါရီယိုမင်းနှစ်ပါးတို့ညညွတ်ကြလို့ဝန်ပြေးကြီးရွာမြို့ပြနေပေတို့မှမြမတို့ကြီးစားထားသမျှကိုတိုက်ခိုက်အောင်မြင်လိုက်ကြတယ်။မွန်နေပေရှိမြို့ရွာတွေကိုတိုက်ခိုက်အောင်မြင်ပြီးနောက်တရာဖျားနဲ့ဝါရီယုမင်းနှဖားတို့ဟာစစ်တပ်ကိုရှုံသိမ်းလို့မွေလာခေါင်အင်းလျာကြီးလမ်းကြောင်းနဲ့ပြန်လာကြတယ်။မွေလာခေါင်မှာစကန်းချစဉ်တရာဖျားကအကောက်ကြံလူတွေအတွက်ဥပယ်နေပြောတယ်။အဆွေတော်ဝါရီယုမင်းနဲ့အဆွေတော်၏သူရဲတွေကကူညီ၍ဤများကျွန်ုပ်အောင်မြင်နိုင်ခြင်းဖြစ်ပါသည်။အဆွေတော်နှင့်သူရဲကောင်းတွေကိုကျွန်ုပ်ပြည့်စုံအခမ်းကျူးမင်းလိုပါသည်။မဟာမေကြီးအဖြစ်ကျွန်ုပ်တို့မင်းနှဖားအောင်မဲခွင့်၏ပျော်ရွှင်စီလိုပါသည်ဆိုပြီးတော့အဲ့လိုဆိုရင်ဝါရီယုမင်းလည်းတရာဖျားကိုယုံကြည်ပြီးစေတနာကောင်းတွေဆိုရဲလို့မှတ်တဲ့အတွက်အဲ့ဒီစကမ်းမှာပဲတက်ချလို့ဆောင်နေတယ်။တရာဖျားကဘကုံးမြို့တွင်းကိုဝင်ပြီးရှိသမျှရသမျှသူရဲသူခက်ကလားတာတွေဗရင်ကြီးတွေပါမကြံတနက်ကင်တွေစီယုံကစင့်ငါကြီးနဲ့ဆင်စင်းလို့ထွက်လာတယ်။မွေလာခေါင်စကမ်းနဲ့နင်းလာတော့တော်မီရှိုးကြတယ်။မွေလာခေါင်စကမ်းမှာတရာဖျားရဲ့အဲ့ခံမွေကိုစောင့်မျှော်နေတဲ့ဝါရီယုမင်းကတော်မီကိုမြင်တော့လွန်မြင်ဘက်ကိုထွက်ခွာကြတယ်။ရဲတကွန်အလန်လုံးနဲ့တရာဖျားစစ်ကြည့်လာသည်ကိုအဝေးကမြင်ရပြန်တော့တရာဖျားတစ္ဆာဖြဲ၍ငါ့ကိုတိုက်ခိုက်တက်ဖြင့်ရန်လာပြီလို့ဆိုပြီးရွှေရည်တကောင်းနဲ့မြေကိုရေသုံးကော
ကျွန်တော်ရာတောင်းနေရှိသည့်အိပတဝီမြေကြီးကိုစောက်ကြကုန်သောနှကောင်းနှမြက်ပေါင်းတို့ကိုကျွန်တော်တတ်သည့်အဖြစ်ထားပါစေ။ကျွန်တော်နဲ့ဒရာပြားတို့သည်မိကောင်းမိမြက်အဖြစ်ခရီးသည်စာထားခဲ့ကြပါသည်။ဒရာပြားဤရဲ့ဆင်များကိုကျွန်တော်လာပြီးကိုကျင်းဖြစ်သည်။အရှယ်လီမြေနာစလုံးနေရှိသောရှန်သူဟုသမားတို့ကိုတုံးလှန်ပေးခဲ့ပြီဖြစ်ပါသည်။ဒရာပြားသည်ဘကုန်းရဲ့ချမ်းသာစွာစိုးစံနိုင်မလျက်ကျွန
သည်သူ့အားတံမြန်ဖြစ်ပါစေတည်းလို့တိုက်တယ်လို့ဒိဋ္ဌံပြုရင်းအိနာဝါရယုမီကတရာပြားစီဆက်ရောက်လာလင်လာခြင်းမဲ့တရာပြားနှင့်စင်စင်းချင်းတိုက်ခိုက်ကြတယ်။အဲဒီကဝါရယုရဲ့သူရဲ့ကော့မုတ်ရွာသားကတရာပြားရဲ့စင်ဆွဲဖုံးနဲ့နှကမ်းဝါကြားကိုမိန်နဲ့ထိုးလိုက်တယ်။စင်လဲနာကျင်လို့ပြေးတယ်။တရာပြားပြီးတော့ငယ်သားတွေလည်းပြေးကြတယ်။ဝါရယုဟာကော့မုတ်ရွာသားကိုဆူမပေးခင်ပိုးလက်ကင်မာကိုပြစ်ပေးတယ်။တရာပြားလည်းကြိုက်ပွန်တော်တွင်ကိုပြေးဝင်တယ်။ဝါရယုရဲ့သူရဲတွေလိုက်လို့တရာပြားကိုမိခဲ့တယ်။တရာပြားကိုတတ်မဲ့ပြူရတန်ဃာရီမြစ်တာရှက်တဲ့အတွက်အသက်ကိုချမ်းသာပေးပြီးသားမယားနဲ့တကွမုဒ္ဓမကိုခေါ်ဆောင်နေ။သမီးတော်ရဲ့မျက်နှာထောက်လို့တရာပြားရဲ့အသက်ကိုဝါရယုလှုပ်ခြင်းဖြစ်တယ်။တရာပြားအစာဘကိုးကိုစားရန်လိုက်ကီအမတ်ကိုခန့်ထားလိုက်တယ်။တရာပြားရဲ့စင်ကိုထိုးတဲ့ကော့မုတ်ရွာသားသူရဲကိုထပြစ်ဘိုးအမတ်ဗိုလ်ထုပြတ်အမတ်ပွဲနဲ့တင်းကိုစီတို့ကိုပေးသနာတယ်။ထပြစ်ဘိုးအမတ်ရဲ့မိဘရွာကတင်းကိုစီကိုတင်းရင်စီတန်းချသည်၍အရှက်လီမျက်နှာစလုံးကိုသူအားအပိုင်စားစီတယ်။မုဒ္ဓမကိုအခွန်ကောက်ဆက်တာခြင်းကလုကင်းစီတယ်။ဝါရီယုမင်းကမုဒ္ဓမကိုပြန်လဲဆက်ရောက်လို့များမကြမီပဲတရာပြားဟာရကမဖြစ်သူဝါရီယုမင်းကိုလှုပ်ချင်ရန်အားထုတ်ပြန်တယ်။ဝါရီယုမင်းမြို့လဲတဲ့အခါမိဖောင်းနဲ့ပြစ်တဲ့ရန်ကြံစီထားတယ်။အရေးကြံကိုမရှားဖြစ်သူမင်းနီသိန်းတရာကခမဲတော်ကိုပြောကြတဲ့အတွက်ဝါရီယုမင်းမှာအလွန်ဒေါသဖြစ်တယ်။ပကိုးနီးတွင်ငါ့တစ္ဆာဖောင်းရည်တက်ရန်ကြံပြီးပြီ။ထိုကားကပင်တေတန်တော်လေတန်ဃာတို့မြစ်တာရက်သဖြင့်သူ့အသက်ကိုငါလွတ်သည်သူသမီးမျက်နာထောက်၍ငါနဲ့အတူထားသည်ယခုငါအပြစ်မရကြံ့မြန်သည်သူ့ကိုထား၍မဖြစ်တော့လို့ဆိုပြီးလူတန်သမားဘကွတ်အာနာသားလက်ကိုအပ်လိုက်တယ်တမင်းဖြစ်သူတားမှန်လို့လဲချမ်းသာမပေးတော့တမင်းဖြစ်သူမင်းနင်းသိမ့်ထရာဟာလင်းဖြစ်သူတရာပြားကိုချစ်လွန်တဲ့အတွက်မိမိဆန်နဲ့လင်းရဆန်ဆက်လူနေတယ်သူ့တတ်တုံလည်းမတတ်ဝန်အရှင်သမီးတော်ဆန်နဲ့တရာပြားဆန်ဆက်ရည်နေသည်ဖြစ်သောကြောင့်ကျွန်တော်မျိုးတို့မစွဲဝတ်ပါအဲ့လိုလျှောက်တယ်။ဝါရီယုံမင်းလေးငါသမီးဆန်ကိုလှုပ်စေတင်းဆန်ရင်ကဖြတ်၍ဆွဲထုတ်ပါတရာပြားကိုနောက်တက်ငါမမြင်လို့လို့မိတ်နေသူတန်းတို့လည်းအမေ့အတိုင်းတရာပြားဆန်ရင်ကဖြတ်လို့ကွတ်တယ်။မင်းနင်းသိမ့်တရာမှာတရာပြားနဲ့ရှားတဲ့သားနှစ်ယောက်ရှိတယ်။ရှင်ကြီးရှင်ငယ်လို့ဘိုးတော်ကချစ်လို့အမိပေးထားတယ်။အဖကိုတက်ပြီးတော့လေသားနှစ်ယောက်မှာမိတော်ဖြစ်တော့ချစ်တဲ့အတွက်အပားမှာခါစားစီတယ်။ဝါရီယုံမင်းဟာဆင်မျိုးရှင်ဖြစ်ရမယ်လို့မြတ်စွာဘုရားဖြာဒိတ်တော်ထားခဲ့တဲ့အလျောက်မုဒ္ဓမမှာဝါရီယုံမင်း၆နှစ်မြောက်မင်းပြုပြီးတော့တက္ကရေ655ခုနှစ်မှာဆင်မျိုးရှင်မင်းဖြစ်ရတယ်။ဆင်မျိုးတော်ရရှိခြင်းအကြောင်းကတောက်ကတဲမင်းမှာဆင်မျိုးပေါင်းတစ်စီးရှိတယ်။ဆင်မျိုးပေါင်းရဲ့အမိကဆင်ကွာမျိုးဖြစ်ပြီးအဖကဆက်တံမျိုးဖြစ်တယ်။ဆင်မျိုးတော်ရဲ့အစင်းကဝါကုန်းကဲ့သို့၎င်းကြံဖြူကဲ့သို့၎င်းဖြစ်စွတယ်။အစွဲကခောင်ရမ်းပွင့်အစင်းနဲ့တူတဲ့ဂရင်းကကြည်ရသည်မဲ့အစင်းငဲ့သို့၎င်းချက်ရည်ဆိုတဲ့အစင်းငဲ့သို့၎င်းနေတယ်။မျက်လုံးနှစ်ပတ်မှာဗရမားစင်းနဲ့တူတဲ့ခြေတန်းလက်သေးတွေကငွေပြားနဲ့တူတယ်။ဒီစင်မျိုးတော်ကိုဝါရီဂျုံမင်းရရှိပုံကဤသို့ဖြစ်တယ်။စင်မျိုးတော်သည်အသက်19နှစ်ရှိလျင်တောက်ကတဲ့မင်းအားအိမ်မက်ပေးတယ်။အရှင်မင်းကြီးတန်၌ငါနေရမသိတော်တော့ပြီ။နေတော့အရှင်မင်းကြီးအားဥပဲ့ဖြစ်စေလိမ့်မည်။တောက်ကတဲ့မင်းလည်းမိုးတောင့်လက်တော့မုမတ်တွေကိုခေါ်၍အိမ်မက်ကိုပြောပြတိုင်းမင်းပြီးစင်မင်းနေလို့သောအရက်ကိုတိရအောင်စီရင်စင်းလို့မင်းလိုက်တယ်။မင်းနဲ့မုမတ်တို့တိုင်းမင်းလို့မြန်လေးထုံးကိုယူကဇင်းမဲမြတ်တထုံလကုံးပီတရာမြတ်တထုံအယုဒ္ဓယာမြတ်တထုံမုဒ္ဓမမြတ်တထုံလို့အမှတ်ပြုထားတယ်။စင်မင်းနေလို့သည့်မြတ်ကိုစားပါစေလို့ဒိဋ္ဌံပြုလို့ပေးလိုက်တယ်။စင်မင်းလည်းမြတ်သုံးထုံးကိုနှမောင်းနဲ့တွန်းမြစ်လိုက်ပြီးမုဒ္ဓမမြတ်ထုံကိုစားတယ်။တောက်ကတဲမင်းမြင်တော့အလုံးဝမ်းသာအားရတယ်မုဒ္ဓမမြတ်ကိုစားသည်မုဒ္ဓမစားမကတူးမှငါသမက်ဖြစ်သည်ငါလက်အောက်ခံလည်းဖြစ်သည်စင်မင်းနေလူကပို့ပေးမည်နောင်လဲစင်မင်းကိုငါတို့ပြန်ယူနိုင်သည်မဟုတ်လောလို့မင်းလို့ဝါရီယုံမင်းတန်ရာဇသက်စာရေးသည်မှာတောက်ကတဲပြည့်ရှင်ဘီယောင်မင်းကြားရောက်အပ်တော့မုဒ္ဓမစားသမက်တော်ဝါရီယုံမင်းငါဤစက်တီအဆောင်ဆင်ပြတော်သည်မုဒ္ဓမတွင်တွားရောက်နေလူသည်ဖြစ်၍အစောတလျင်လာရောက်ကြုံလဲစီလူသည်အဲ့ဒီရာဇသက်စာကိုရှာတော့ဝါရီယုံမင်းဟာ
စစ်စစ်ဝရီမီဖြစ်ရတဲ့ကဲ့သို့ဝမ်းမြောက်တယ်။ရန်ရှိပါပုံနာရှိရောက်ပြည်ဝန်နေဖြစ်တဲ့သတိတကြွရီနဲ့အပြုံလူပြိုတွေကိုဆူယုံလို့အတီးမော့ကားကိုဆုံလင်းစွာနေစီရင်တယ်။ဒူရီယာဘက်မှာတဘိုခရအဖျောက်တဘိုခရကောက်တုတ်ကိုလည်းမှုတ်စီကဆင်မီရောကိုအကျုံလို့တယ်။တောက်ကတဲ့မီယာဆင်မီရောကိုပို့ဆောင်ရန်လူငါးယာဆူယုံထားတယ်။ဆင်မီရောသွားမဲ့လက်တရှောက်ကိုဒါမစိန်တရင်နုံနဲ့တောက်ကိုရ
တွက်မော်တမသားတို့လည်းလက်ဆောင်ဖဏာများနဲ့တကွတောက်ကတဲမင်းထံရောက်လာကြပြီးစင်ပြူတော်ကိုမော်တမကိုဆောင်ယူစေတယ်။အဲလိုဆောင်ယူရမှာသူကမင်းလေးရကိုအရှက်လီမျက်နှာမှာနေစီပြီးတော့ပျက်ရွှင်စေတယ်။စင်ပြူတော်ရဲ့အမိကိုဘလို့စိတ်တည်လိုက်ဖို့စီတယ်။အဲ့ဒီစိတ်ကိုရောက်တော့စင်ပြူတော်ရဲ့မိတို့ကိုပြန်ယူခဲ့ရမယ်ဆိုပြီးလိုက်ဖို့သူတို့ကိုတောက်ကတဲမင်းကမာလိုက်တယ်။အဲလိုစင်တိုင်းသွားကြရဘလို့စိတ်ကိုရောက်တော့ဖောင်နဲ့ဆောင်ကျူနေတဲ့မုဒ္ဓမသားတွေဟာအတီးမို့ကခုံနုံနဲ့တပင်ကြီးစွာခံကြသည်မှာညချိန်ကိုပဲနင်းလို့ထင်ရည်စင်ပြူတော်နဲ့တကွအမိကိုငပြောချံကြွေးကြရည်စင်ပြူတော်ကိုတင်ဆောင်မဲ့ဖောင်ကြီးကိုတကွန်အလံတွေပန်းနေနဲ့တင့်တယ်စွာမုံမှန်ထားရည်အမွေးတိုင်းနဲ့လဲထုံထားရည်ဖောင်တက်ကိုတက်ချိန်တိုင်းရင်စင်ပြူတော်ဟာအမိကိုတွန်းလို့ဆင်းစစ်ပြီးမှမိမိတက်တယ်စင်ပြူတော်ကိုပို့တဲ့တောက်ခတဲ့သား900ရူမြင်ကြတော့စင်မင်းဟာမေရိုကိုယူလို့သွားခဲ့တော့ငါတို့ကိုတံမေးတင်နဲ့တူတော့တီတကားလို့ဆိုကြသည်ကိုစင်ပြူကြားတဲ့အခါငွေစင်းနဲ့တူတဲ့နှမောင်းကိုအမိရဲ့ကုန်းထက်ကိုတင်လို့ငိုတယ်။မျက်ရည်ပေါက်တွေကမိုးသည့်မိုးပေါက်တွေကြာတကယ်သူပဲဖြစ်တယ်။အိမ်နောက်တော့အမိကိုတွန်းလို့ကန်းထက်ကိုတက်စီတယ်။စင်ပြူတော်လည်းလမ်းတစ်ဖက်ထောက်လို့အမိကိုဥသောချိန်ညှော့တယ်။စင်မင်းသားမီးတို့မှမျက်ရည်ပေါက်တွေကြာလျက်ကပူဆွေးကြသည်ကိုမြင်နေတောက်ကလေးသားတို့ဟာနှလုံးမသာလို့တင်းစွာငိုကြတယ်။ပန်ပပောင်းနဲ့လေပူဇော်ကြကုန်နေစင်မင်းရဲ့မဲတော်ကိုတောက်ကတဲကိုပြန်ယူဆောင်ခွင့်ရတဲ့အတွက်တသက်ရာရှားကြပြန်နေမုဒ္ဓမကစင်ကိုကြိုးသူတွေလေတောက်ကတဲကစင်ကိုပို့လာသူ900ရူကိုဝါရီယူမီတန်ကပေးခဲ့တဲ့ဆုလက်တွေကိုဝင်းကားကြတယ်အဲနောက်တော့တောက်ကတဲသားတွေဟာစင်မင်းရဲ့အမိကိုပြန်လေခေါဆောင်သွားကြတယ်မုဒ္ဓမသားတို့ကစင်ပြူတော်ကိုတင်တဲ့ဖောင်ကိုလျင်ရန်များစွာနဲ့မုဒ္ဓမကိုစုံနေတကယ်ရေ655ခုနဲ့အချိန်ကောင်းခါကောင်းမှာမုဒ္ဓမကိုစင်ပြူတော်ဆက်ရောက်လာတယ်။ဝါရီဂျုံမင်းဟာစင်မျိုးရှင်ဖြစ်ရတဲ့အတွက်ဝမ်းသာလို့မစုံ။တတိယတကြွဲပြေဝမ်းလို့လေစင်ပြူတော်ကိုစွတ်စွတ်ရုံရုံနဲ့ကြိုဆိုကြတယ်။ကြိုဆိုဝဲမှာခါကြီးရဲ့ကြီးမကျင်းပါတဲ့ရာသီပွဲတော်ကြီးသမျှစီကားတယ်။စင်မျိုးရှင်ဝါရီဂျုံမင်းဟာရွှေလန်းဝမ်းမြောက်လာတဲ့အတွက်ခုနှစ်ရက်တိုင်တိုင်ပွဲသိပင်ကြီးကိုဆင်ရင်ကျင်းပါတယ်။မင်္ဂလာပရိတ်တော်ရဲ့ရုပ်ဖက်တရေစီစီပြီးစင်ပြူတော်ကိုပြည်သူတို့ကိုပူဇော်ခံနေမော်တမမှာဝါရီယူမီဟာစင်ပြူတော်ကိုရရှိတဲ့တရင်ကိုကြားရတဲ့တပီတောင်ကငေါ်တော်မင်းကဒေါ်ဘဇော်ပြင်းထန်စွာနဲ့စင်ပြူတော်ကိုတိုက်ယူရန်ဘိုးချေတသိန်းရှစ်တောင်ကျော်နဲ့စစ်ချေလာတယ်။စင်တက်မြင့်တက်များများစွာနဲ့မော်တမကိုငေါ်တော်မင်းလာရောက်ဝင်ရထားသည်ကိုသိရတော့ဝါရီယူမီနဲ့မူမက်ပူပါရဟန်းပုံနာတတိတကျေတို့ကကြောက်ရွံ့ထိတ်လန့်ကြတယ်။တိုင်းသူပြည်သားတို့နဲ့စင်ပြူတော်အတွက်ဆုံးရိပ်ပူမှန်လို့ငိုကြွေးကြကုန်နေ။ဝါရီယူမင်းလည်းအမှုမဲ့တွေနဲ့တိုင်မင်ဆွေးနွေးလို့အကြံထုတ်တယ်။အဲ့ဒီညမှာဝါရီယူမင်းကိုစင်ပြူတော်အိမ်မက်ပေးသည့်ကအရှင်မင်းကြီးရဲ့ဖုန်တကိုကြီးလာကိုကြော်စောထင်ရှားစေခြင်းကဆေးရောက်လာခြင်းဖြစ်သည်။အစ်စစ်ကိုမကြောက်ပါနဲ့။ငါစင်မင်းတာဝန်သာထားပါ။တိန်းနဲ့ထုံ၍မှွေးကြိုင်သောရှေးကိုရွှေရင်တွေထည့်ပြီးငါပားတွင်ထားပါလိ။ဤရေဖြင့်ရန်သူစစ်ကိုပတ်ဖြန်း၍မောင်းထုတ်ပေးမည်။နောက်တနေ့မူတော့တော့ဝါရီယိုမီယာအိမ်မက်ရှားတဲ့အတိုင်းရွှေရင်မှာတင်းမြတ်မွှေးကြိုင်နဲ့ရေကိုထဲလို့စင်ပြူတော်ရှိမှထားတယ်။ငေါ်တော်မင်းလည်းအလုံးရှင်စင်မင်းဖို့ပါအင်အားကြီးမစွာနဲ့မုဒ္ဓမကိုဝင်လာတယ်။အဲဒီကစင်ပြူတော်ဟာကြီးစွာသောအတန်နဲ့ဟစ်ကြွေးပြီးရွှေရင်ကတင်းထုတ်ရေကိုနှမောင်းနဲ့ယူလို့ငေါ်တော်တဲ့ရှိရာကိုဖြတ်ထုတ်တယ်။စင်ပြူတော်ရဲ့တကူကြောင့်ငေါ်တော်မင်းစစ်ပြတ်တယ်။စင်ပြူတော်ရဲ့ဟစ်ကြွေးတန်ကိုကြားယုံနဲ့ကြောက်လန့်လို့ပြေးကြကုန်တယ်။ဝါရီယူမီရဲ့မူမဲ့တေနာပတိဘိုးဘာရဲမက်တို့လည်းထွက်လို့လိုက်ကြရာလူသုံးမန်းစင်မင်းရွှေငွေပစ္စည်းဥစ္စာနဲ့လက်နဲ့များစွာရလိုက်တယ်။အဲ့ဒီချိန်ကစလို့မုဒ္ဓမမျိုးဟာလုံစောစီပင်ဝါပြောတာရာရီမုဒ္ဓမသားတို့ကအတိုင်းမသိကျွမ်းဝချမ်းသာကြရီဝါရီယူမီဟာစင်မီတော်ရဲ့အစွမ်းကြောင့်ငေါထောင်စစ်ကိုနိုင်တဲ့အတွက်စင်မင်းကိုဂုံမြူကြီးမောက်တဲ့ပူဇော်ဝဲသမီးကြီးတို့ကျင်းမသည်မှာနတ်သမီးအလားစီကားလာရီမုဒ္ဓမမှာဝါရီယူမီကစင်မျိုးရှင်ဖြစ်ပြီးစကုန်းနဲ့ကြာလည်တော့မြီးတော်နှစ်ပါးဖြစ်တဲ့တရာဖျားရဲ့သားရှင်ကြီးနဲ့ရှင်ငယ်တို့ကအရင်ရောက်လာကြပြီဖြစ်တယ်။
ရှင်ကြီးမှာကုန်းကိုင်ရှင်ငယ်ကရှိကရဲ့ဖြစ်ဘိုးတော်ဝါရီယုံမီရဲ့ပါမှာခါစားကြရသည်တနေ့မှာညီနောင်နှစ်ပါးတို့ကထိုင်လို့တိုင်မိကြသည်ငါတို့အဖကိုဘိုးတော်ပြားကမချစ်လို့ကွက်မြတ်ခဲ့သည်ငါတို့ကိုချစ်တယ်လို့ဆိုပြသည်မှာဖြစ်နိုင်ဝေရမရှိလို့ဆိုပြီးဘိုးတော်ကိုအညှို့ထားကြသည်အိမ်နောက်ဝါရီယုံမီရှင်ဦးဝင်းမှာညီနောင်နှစ်ယောက်တို့ကဓမြောက်ကိုစီနေဘိုးတော်ကိုထိုးသားလိုက်
ကွက်မြက်လိုက်ကြတယ်။ဝါရီယုံမင်းတင်းဆိုင်ချင်းရင်မှပဲမိတော်နေအောင်သူရဲ့အလောင်းကိုမြှောက်လိုက်ကြတယ်။ဤတီကိုအကြောင်းပြုလို့နောင်လာနောင်သားတို့အားသင်္ကန်းစာရကြစီရင်စကပုံတစ်ခုကိုပညာရှိတို့ဆက်ဆူထားသည့်မှာကျင်ခုတ်လျင်စူးကိုမထားရအဖကိုခုတ်လျင်တားကိုမထားရဆိုပြီးဝါရီယုံမင်းရဲ့တင်းဆိုင်ကူမှာရွှေငှက်ရုပ်လုပ်ပြီးတော့အဲ့ဒီစကပုံကိုကမီးအကရာနဲ့ထွင်းထားလိုက်ကြတယ်။ကုတောကန်အကျိုးပေးစင်ကမကတူးဟာတောက်ကတဲ့မင်းရဲ့မြှောက်စားခြင်းကိုခံရတယ်။မင်းဖြစ်ပြီးနောက်ကပလာနီမင်းတရာပြာမင်းနဲ့ငေါတော်မင်းတို့ကိုအောင်းနိုင်ခဲ့တယ်။ဒါပေမဲ့အကုတောဝင်လာတဲ့ကမီးတော်တို့ရဲ့လက်ချက်နဲ့လူယုံတက်လို့အနေဆရောက်ခဲ့ရသည်မဟုတ်လော။ဝါရီယုံမင်းကတက္ကရီ614ဒဂိုးလားဆုပ်လေးရဲ့စံသာပရိနိမဖွားမြင်နေ။တက္ကရီ649မှာဗိသိက်ခံနေ။655ခုနှစ်မှာစင်မြူရှင်ဖြစ်တဲ့668ခုနှစ်တပူရဲလာစနေနေ့မှာနှစ်ရွာစနေအိမ်နေ35စီစိန်19အသက်54ဖြစ်တဲ့ဆောယံပရာကုတ်ဘွဲကန်ခွန်လွန်မင်းဝါရီယုံမင်းလွန်တော့ညီတော်မကတာကောခွန်လွန်မင်းပြူရင်တောက်ကတဲ့မင်းတန်လက်ဆောင်ဘန္နာရီပို့လို့ဘွဲအမည်တောက်ကန်နေမကတူရဲ့ညီတော်ဖြစ်ပြီးဆောယံပရာကုတ်ဆွေဘွဲကိုတောက်ကတဲ့မင်းကချီးမြှင့်လိုက်တဲ့တကယ်ရေ668ခုနှစ်မှာရာစပီးတီကခံယူတယ်။စစ်တောင်းမျိုးနဲ့ဒုံဝုံမျိုးတို့ကိုတီးလို့ညီရန်မောလမွန်အားစားစီတယ်။အဲ့ဒီနှစ်မှာပဲဇင်းမဲရှန်တို့ကဒုံဝုံမျိုးကိုတိုက်ခိုက်ကြတယ်။ဒုံဝုံပြက်လို့ညီရန်မောလမွန်ကြဆုံနေ။အဲ့ဒီကရောက်ဖတော့တမိန်မြောင်မြဟာမရားဖြစ်သူနှင်းဟူရိုင်းနဲ့တိုင်မြင်နေ။မြမပေးမှုမှာတော့တမိန်မြောင်မြကိုတမိန်မင်းလာလို့ဆိုကြပါရယ်။နေနောင်တော်မကရာမင်းမှာအလွန်ပြင်းကြီးပေါ်ရသည်မြို့ပြလဲနဲ့စိကရိယာတို့ကိုမစင်ရင်စင်ရင်လဲမတက်အသီးမရှိသောတစ်ပင်နဲ့တူ၏အမွေးရနဲ့မရှိသောပန်းနဲ့လေတူ၏တပါတော်မီကျွန့်စစ်လာကာမဖြင့်ငါတို့ပြည်ဟာပျက်စီးကြသည်ဒုံဝန်စားလဲတရားသည်ငါတို့ပြည်သူရန်အငါတို့စိုးရင်ပူပန်ပြီးစိတ်မငြိမ်မသက်ဖြစ်နေကြောင်းကိုကြားသည်၍တပါမင်းတို့ကိုယ်တိုင်စစ်ကြည့်လာသောငါတို့သည်သူကြုံတုံမန်ဖြစ်ရကြတော်မီစင်ပြတော်သည်လဲတပါမင်းလက်သို့ရောက်တော်မီခွန်လောသည်အရှိသဖြင့်မင်းပြုတ်ထိုက်သူမဟုတ်ငါတို့ဒုက္ခရောက်ကုန်မည်အဲ့ဒီနောက်လင်မယားနှစ်ယောက်တို့အခောက်ကြံ၍ဥပေတမြင်နှင့်စင်ရသမားတို့ကိုခွန်လောအားဤသို့လျှောက်တင်စီတယ်အရှင်မင်းကြီးမော်လမြိုင်ဖျားအနည်းတွင်အဆွဲသုံးချောင်းရှိသောစင်ကောင်းတစ်စီးကိုစင်ရကရီတို့တွေ့ခဲ့ပါသည်အဆွဲတစ်ချောင်းမှာဥခင်းမှထွက်ချောင်းမှဖျားဤလျှောက်တင်ချက်ကိုကြားတော့ခွန်လောမင်းဟာညံမျောမြင်နေသူဖြစ်တဲ့အတွက်ယုံကြည်ပြီးတော့မော်လမြိုင်ဘက်ကိုအချင်းရံတွင်နဲ့ဆင်ရန်သွားရီအိမ်နောက်ရဖတော်နဲ့နှမတော်တို့ကမွဓမမျိုးတကားကိုပိတ်ထားလိုက်ကြရီခွန်လုံးလေးထူးဆန်းတဲ့ဆင်ကိုမတွေ့လို့ပြန်လာတော့မြုံရင်းကိုဝင်မရတဲ့အတွက်အချင်းရံနုကိုခေါ်ပြီးငပြောတော်ဥယျာဉ်မှာဝင်ပုံနေရဖတော်တမိန်မြောင်းမြထွက်တိုက်တဲ့အတွက်ကြောင့်ခွန်လုံးနှိမ့်စာရောက်တယ်စွန်ရန်ပရာကုတ်ဘွဲကန်ခွန်လုံးကမကတာမင်းဟာတကယ်ရေ635ခုနှစ်တကူလာဆန်ခုနှစ်ရဲ့တောက်ကြနေမှာဖွားမြင်ပြီးတကယ်ရေ682ခုနှစ်မှာအနိစာရောက်တယ်။အိနေ33စီစိန်လေးအသက်39စောတိမ်မောင်ပွဲကံစောအောမင်းခွန်လုံးလုပ်ပြီးနောက်ရောက်ဖတော်တမိန်မြောင်းမြမင်းပြုမယ်ဆိုတဲ့အတွက်မရားဖြစ်သူနှင်းဥဆိုင်ဟာပြည့်ရှင်မင်းတို့တဘောသည်ချင်းနေမင်းငယ်တို့ဆွမ်းမကခေါ်အားရှိမှသာလူဝဲများကြောင့်ယုံမည်ဧကရစ်မင်းလက္ခဏာလေးရှိရမည်ယခုတော့ရှစ်မှာတက်ရွယ်ကြီးလာပြီငါတို့တွင်တားနှစ်ယောက်ရှိတဲ့အနက်ตาจีซ้อကိုမင်းပြုတ်စီမင်းငါတို့ตาဤဖုံးရိပ်ကိုငါတို့ခွလုံလျင်လေမိစီစိန်ကိုရလာနေအတူပဲမဟုတ်တုံတော့အဲ့လိုဆိုပြီးตาจีซ้อကိုနန်းတင်နေซ้อမင်းဟာလက်ဆောင်ဘန္နာရီနဲ့တောက်ကတဲ့မီးတန်ဆက်သားလို့ဘွဲမြီတောက်ခန့်နေပညာဝါယူရဲ့တူတော်ဖြစ်ကြောင်းသိရတော့ซ้อတင်မောင်ဘွဲနဲ့တောက်ကတဲ့မီးကသူ့ကိုချီးမြှင့်ပြန်နေတောက်ကတဲ့မီးဟာပညာဝါယူကိုထောက်လို့သမီးတော်မင်းနင်းထပ်ပြီးအားซ้อအော့ထန်ဆက်လိုက်တယ်စောမင်းပြုစဉ်ခမင်းတော်တမိန်များများကပဲပြည်ထဲရေးရိကိုစီရင်လို့စားနဲ့ရိတ်ကဥစ္စာပစ္စည်းတွေတူလောင်ရန်ကြည်ကြတိုက်တာများတာကိုလည်းပြုပြင်နေမြို့လုံးဆိုင်ရာကြီးမဲ့တွေကိုလည်းစုဆောင်နေမိမိနေရန်ဘေးမူတောင်ပေါ်မှာ
စနန်းတဆောင်ဆောက်ထားတယ်။ဆူလိမိုချုံမှာငကားရုပ်ထုထားတယ်။ဇင်းဆိုင်နှစ်ဖက်မှာကလုံရုပ်တွေနဲ့တခြားရုပ်မျိုးမျိုးတွေကိုလှပတင့်တယ်စွာနဲ့ထုလုပ်မွမ်းမံထားတယ်။တနေ့မှာသမိတ်များများဟာချွေရံနေနဲ့ခရုကံမှာရေကစားထွက်တယ်။မိမိရဲ့နန်းတကားကိုအပြင်ကမင်းတို့တို့လိုပိတ်တယ်။ကိုလိုမိမတွေကိုနန်းတွေမှာနေစီတယ်။သမိတ်များများနဲ့ချွေရံမမတွေရေကစားသွားနေစဉ်ကြည့်တဲ့ကောင်ဟာညက်နဲ့အသားခင်ကိုကျင်လို့နန်းဆောင်ရဲ့ဆွလစ်မှာနားရီညက်မှာမီးကြည့်ခဲပါလာတဲ့အတွက်လေးတိုက်တော့နန်းပြတ်ကိုမီးဆွဲတယ်။မိယာကြည်လာတော့အတွင်းရှိကိုလုံးတွေမှာအပြင်ကိုထွက်မရတဲ့အတွက်မီးလောင်လို့တေကုန်တယ်။တမိန်မြောင်းမြလေးရေကစားရမှာပြင်ရောက်တဲ့အခါကိုလုံးတို့ရဲ့အလောင်းတွေကိုမီးတကြိုလို့အယောစုကိုစုပြီးဇေဒီတဲတယ်။အဲ့ဒီဇေဒီကိုတော့ကလုံးပွန်ဘင်ဘူးဖျားလို့ခေါ်ဝော်တယ်။မောတမမင်းစောတဲ့မဝေကန်စောမင်းနဲ့တော့ကတဲ့မင်းသမီးမင်းင်းထက်ပြီးတော့မှတားတယောက်နဲ့သမီးတယောက်မြင်နေ။ဒါကိုစောရဲကံကောင်းသမီးကိုတော့မင်းင်းအော်ကညာလို့ခေါ်တယ်။မင်းင်းရောက်ရပြီးနောက်သမိန်မြောင်းမြနဲ့နှင်းဦးဆိုင်တို့လည်းအသက်ကြီးလို့အသီးသီးနှိမ့်ဆရောက်ကြတယ်။တကယ်ရေ682ခုနှစ်မှာစောတဲ့မောင်ဟာလေပုံမြုပ်ကိုလှုပ်ကြံလို့လေပုံပြတ်တယ်။နောက်တနေ့မှာဒဝေကိုတိုက်လို့ဒဝေပြတ်တယ်။သမိန်ညီအကိုပုံမင်းခန့်လို့တနင်္သာရီကိုတိုက်စီနေ။အောင်မြင်တဲ့အတွက်ကြောင့်စင်မင်းနဲ့စားဖို့တေကောင်းများစွာရတယ်။တနင်္သာရီမှာနန်းပြတ်တဲ့တဆောင်ဆောက်လို့နေတယ်။စောတိမောင်ဘွေကံစောဟာ14နှစ်မြင်းပြုစဉ်အပြင်ကရန်စစ်မရောက်တဲ့အတွက်ပြည်သူတို့ငြိမ်းချမ်းသာရမှုရှာကြတယ်။ခိုးသားလေးကင်းနေ။စောတိမောင်ဘွေကံစောဟာအသက်29တကယ်ရ683ခုနှစ်ဒဂုလဆောက်6ရက်စနေနေ့မှာမင်းဖြစ်တယ်။14နှစ်မြင်းပြုပြီးအသက်47တကယ်ရ685ခုနှစ်မှာအနိစ္စရောက်တယ်။ပညာရှန်တဲ့ဘွဲကံစောစိတ်မင်းစောလုံတော့ညီတော်စောစိတ်မင်းဖြူတယ်တောက်ကတဲ့မင်းတန်လက်ဆောင်ဘန္နာရီဆက်လို့ဘွဲအင်ဒီတောက်ခန့်မြင်နေပညာရှန်တဲ့ဘွဲနဲ့တောက်ကတဲ့မင်းကချီးမြင်နေဝတ္တမမှာစောစိတ်နန်းတက်တော့ခလုံးရဲ့သမီးနှင်းရံဖို့ကဆန္နာမင်းလာကိုမိဖုရားမြောက်တယ်ဝန်ခွဲမောင်တို့မှတော့ဆက်ကြတယ်မကြီးဖြစ်သူမုံဆူးမမင်းင်းထပ်ပြီကိုလည်းမရှားဖြူတယ်မင်းင်းထပ်ပြီမှာစောကိုဆက်လိုက်တဲ့တောက်ကတဲ့မင်းသမီးဖြစ်တဲ့အတွက်မင်းရဲ့ကိုယ်ရဲ့အနယ်ဖြစ်တဲ့ကိုထောင်လို့မိဖုရားရှာထားတယ်။စောစိတ်မင်းပြုလို့မကြမီပဲပကိုးတကုံတလောက်ဝါတနုံစားရီမျိုးတွေကိုလောက်ဆန်တိုက်ခိုက်ပြီးသိမ်းယူတယ်။အဲဒီနောက်ပကိုးမြောက်ဘက်မှာစကန်ချလို့ရန်နာစီတယ်။အဲဒီကဆက်လက်ပြီးရန်စတော့ကိုဝင်လို့ဆင်ရန်နေ။အဲဒီတော့အခါပတိန်စားတမိန်ညီစံနဲ့မြောင်းမြစာတမိန်စင်ရီတို့ပုံစားကြသည်ကိုစောစိတ်ကြသည်ကတော့ဆင်ရန်ရာကထွက်တိုက်ပြန်နေ။သမိန်ညီစံနဲ့သမိန်စရဲတို့နှုံးစလုံးကိုမိခဲ့တယ်။အဲနောက်တော့ဘုံရင်မတ်ကိုဆင်လွတ်ကောင်းဒဝေကိုလှုပ်ကြံစီတယ်။ဒဝေကိုရှာတော့တနင်္သာရီကိုတိုက်ပြန်တယ်။ဒါပေမဲ့ရှုံးလို့ပြန်ခဲ့တယ်။အဲနောက်တော့သမိန်ညီစံကိုတမင်းခံလို့မြောင်းတလဲကိုလှုပ်ကြံစီတယ်။နိုင်လို့အခိုင်နေတယ်။အဲ့ဒီတော့အခါပြပြင်းမြို့သားရှန်ကားရများလာရောက်ခါစားကြတယ်။သူတို့လာရောက်ခါစားကြတဲ့အကြောင်းကိုစောစိတ်မိတော့အရှင်မင်းကြီးတည်သူရဲ့များကိုမျက်နှုတ်တက်တည်ဟူ၍ကြားရသောကြောင့်ချင်းရင်တော်သူရောက်ပါသည်လို့ဆိုကြတယ်။စောစိတ်လည်းဝမ်းသာလို့ရှန်ကားရတို့ကိုဆုလက်တွေပီးပြီးအချီတော်စိတ်ပုံကိုအပ်တယ်။ရှန်ကားရကိုကိုကင်းရှာတဲ့စိတ်ပုံတွေကရခင်ကတမိန်များများရဲ့ကြုံဖြစ်ခဲ့တယ်။အတော်ကနရွာသားဖြစ်တယ်။များမကြမီတမိန်ညီဆန်ရဲ့အချီတော်တမိန်ဧကန်ကောင်အနေစာရောက်တယ်။တမိန်ဧကန်ကောင်ရဲ့မယားမှာပရိသတ်ရဲ့အရှင်းမနဲ့ဖြစ်ပြီးမိန်ဘော်ကိုတက်လုံကြောင်ရှောက်လာတယ်။မင်းကြီးစောစိတ်လေငါမရှိရတာဖွားစီအောင်တာမိမမွေးတော့ငါခွင့်ပြုစိတ်မီတယောက်ကြောင့်မွေးတော့ငါခွင့်မပြုလို့မိတ်နေတလားလောက်ရှိတော့တယောက်ကြောင့်ဖွားမြင့်တဲ့အတွက်ခွင့်မပြုဒါပေမဲ့ကလေးကိုတော့သူ့ရဲ့အဖအမွေနဲ့အာလုံကိုပေးတော်မူလေအဲ့ဒီတငယ်ကိုစောရဲ့ပြတန်လို့အမိပေးပြီးအမှုထမ်းနိုင်တဲ့အရွယ်ကိုရောက်တော့ပြီကိုလှုပ်ကြံစီတယ်ပြီမှတက်ပြက်လို့စောရဲ့ပြတ်သက်တည်စောရဲ့ပြတ်သက်မှာတားလျောက်ရှိတယ်သူတို့ကညီဆန်အေးပြပုံလောက်ပြဥလိုလိုဖြစ်တယ်။စောရဲ့ပြတဲ့ရဲ့တာလွန်ကိုစောစိတ်မင်းကသူကောင်ပြူတယ်။စောစိတ်ရဲ့မိဖုရားနှင်းရံဖို့ခေါ်ဆန္နာမင်းလာမှာတာမိမနှစ်ယောက်မြင်နေ။အကြီးကိုမွေးနဲ့အငယ်ကိုမွေးနာလို့မေ့တယ်။မွေးနဲ့ဟာငယ်ကပဲတည်တယ်။မွေးနာမှာနာမမဟာဒေဝီလို့မိကြီးအမည်ပေးပြန်နေ။နာမတယောက်ကြားတယောက်မြင်ပြန်လို့ဗညာဥလိုမေ့တယ်။မိဖုရားမင်းင်းထက်ပြီမှာတာမိမတယောက်မြင်လို့မိမဆန်လို့မေးတယ်။နောက်တယောက်ကြားတယောက်မြင်ပြန်တော့မင်းလေးကလို့မေးတယ်။များမကြမီစောစိတ်မင်းဟာမိမိရဲ့အတူတော်စောရဲကံကောင်းကိုတဝဲကိုဆင်လွတ်လို့လှုပ်ကြံစီတယ်။စောအာရဲ့သားစောရဲကံကောင်းနဲ့
ဦးကြီးတော်စောစိတ်စိတ်ခိုင်းတဲ့အတိုင်းတဝဲကိုလုံးကျန်လုံနိုင်တော့ပြန်လည်လာတယ်။ဒါပေမဲ့အရင်နဲ့ညီအောင်မလုံးကျန်မဲခွာခဲ့တဲ့ဆိုပြီးတော့၎င်းအရှင်မင်းကြီးလက်ချောင်းဟာအရှင်မင်းကြီးရဲ့ပျက်စီးမှုကိုဆောင်ခဲ့တဲ့ဆိုပြီးတော့၎င်းအများကဂုံကြောင်းလေးရဲ့အတွက်စောရဲကံကောင်းကိုတန်ချီချင်းခတ်လို့ပြီမအဆောင်နဲ့ထားရင်ညီလင်ကိုတောင်းဝန်ပေးရတဲ့အခါတပါအချီတော်စိတ်ပုံဟာမိမိလက်မှာပြက်ပြီးရှန်ခါးရရှိတဲ့အတွက်ခိုင်ခတ်နေလို့အကောက်ညံနဲ့ဥယျာဉ်လုံးတည်းဥယျာဉ်ရဲ့ပန်းဝန်းကျင်မှာကြုံတွေ့စီတယ်ဥယျာဉ်ရဲ့လေပူမှာပြင်ကြီးတဆောင်ဆောက်လို့တည်းပြင်တော်အင်ကြီးပြီလို့အိတ်တမင်္ဂလာဝဲကိုကြောက်ရောက်ချင်းမြင့်မှုအတွက်စောစိတ်ကိုဤသို့လျှောက်တည်းရှင်မင်းရှင်မင်းတရားကြီးရဲ့ဖုံးတော်ကြောင့်အိမ်မြကြီးကျယ်သောပြင်တော်အင်ကြီးကိုဆက်လွတ်နိုင်ခြင်းဖြစ်ပါသည်အရှင်မင်းကြီးရဲ့ရွှေဘွားတော်အောက်တွင်ကျွန်တော်မျိုးခွန်လွန်ရသူဖြစ်ပါသည်ကျွန်တော်မျိုး၏ဂုဏ်ချက်သည်ဖြစ်စေရန်အိမ်တမင်္ဂလာခန်းနာသို့အရှင်မင်းကြီးကြောက်ရောက်ချင်းမြင့်သည်ကိုမထမသားတို့အားမြင်စင်လိုပါသည်စောစိတ်လည်းမိမိရဲ့ကျုံရင်းဖြစ်တဲ့ဇေပုံဟာငယ်စဉ်ကပဲမိမိအားပြုစုခဲ့သူဖြစ်တဲ့အတွက်တန်တရာကင်းစွာနဲ့ဇေပုံပင့်ပိတ်သည်ကိုလက်ခံပြီးအိတ်ထက်မင်္ဂလာဝဲကိုကြွားရောက်လာသည်ဇေပုံလည်းလက်ဆောင်ဘန္နာရီနဲ့ကျူးစွရင်းအိမ်မော်ကိုဆက်ရောက်တဲ့အခါပြပြဲရှန်းတို့ကစောစိတ်ကိုဖမ်းလို့တတ်တယ်။ပညာရှန်တဲ့ဘွဲခံစောစိတ်ဟာတက္ကရာ665ခုနဲ့နေုံလာဆန်းလေးရက်တင်းခုနေနေမှဖာမြင်နေ685ခုနှစ်သတင်းကျလာမှနန်းတက်တဲ့အိမ်နှိမ့်20စီးစိန်ခုနှစ်အသက်28နှစ်မှနေစာလျှောက်တဲ့စိတ်ပုံမင်းစောစိတ်ကိုတက်ပြီးအချီတော်စိတ်ပုံမင်းပြူတယ်မိဖုရားဆန္ဒမင်းလာဟာဗိုလ်မင်းစစ်သင်ချက်ကိုရှင်ငွေတွေပေးလို့စိတ်ပုံကိုတက်ရန်ကြံနေဆန္ဒမင်းလာမိဖုရားကပရိယေနဲ့အချွေရန်နီနဲ့တကွဗိုလ်မင်းစစ်သင်ချက်စတဲ့မူမတ်တွေကိုခေါ်ပြီးစိတ်ပုံမင်းကိုခါစားမဲ့ဟန်နဲ့နန်းတော်ကိုဝင်ကြတယ်ရောက်တော့ဇေဘုံကိုဖမ်းလို့တတ်တယ်။ဇေဘုံက9ရက်မြတာမင်းပြူရတယ်။ဇေဘုံဟာတက္ကရာ659ခုနေုံလာဆန်း12ရက်စံတာရီနေ့မှာဖွားမြင်နေ။အသက်35နှစ်တက္ကရာ692ခုနဲ့9ရက်မြတ်မင်းပြူလို့အနိစ္စရောက်တယ်။စောရဲကံကောင်းမင်းဇေဘုံကိုတတ်ပြီးတော့မိဖုရားဆန္ဒမင်းလာဟာပြီမှတန်ချေချင်းခတ်လို့အဆောင်နဲ့ထားတဲ့စောရဲကံကောင်းကိုပြန်ခေါ်ရန်ရဟန်းရှစ်ပါးပုံနာရှင်းအောင်တို့ကိုပြီးကိုလို့တယ်။စောရဲကံကောင်းဟာစောရဲတားဖြစ်ပြီးစောစိတ်ရဲ့သူဖြစ်တယ်။မောတမကိုပြန်အောင်တော့ဆန္ဒမင်းလာကတူတော်စောရဲကံကောင်းကိုနန်းတင်နေ။စောရဲကံကောင်းဟာအတော်ဖြစ်သူမိဖုရားဆန္ဒမင်းလာနဲ့တကွမင်းပြူတယ်။အစတော့ကျေးဇူးရှိပြီတဲ့ဆိုပြီးဆန္ဒမင်းလာကနှင်းရဘူမိဖုရားကိုချစ်မြတ်နူတယ်။နောက်တော့ကိုလို့မမရီနဲ့သာပြောပါပြီး6ရက်9ရက်ကြောင်ဆန္ဒမင်းလာတံမလာတဲ့အတွက်မိဖုရားဆန္ဒမင်းလာစိတ်ညစ်တယ်။သူ့ကိုဒုက္ခမှလွတ်အောင်ငါလူရည်နန်းတင်နာသည်ငါနာမျက်စိကိုဖြတ်ကြည့်သည်သူသည်မင်းဖြစ်နေသည်မြငါနာမျက်စိကိုအမဲဖြင့်ဖြတ်စီအုံးမိပါတကားလို့ဆိုပြီးတော့အမဲလေးရမှာအစိတ်ခတ်လို့စောရဲကံကောင်းကိုတတ်ပြစ်တယ်တက္ကရာ665ခုနှစ်မှာစောရဲကံကောင်းဖွားမြင်လို့အသက်29နှစ်တက္ကရာ692ခုမှာ49ရက်မှာမင်းပြုလို့အနိစ္စရောက်တယ်ဗညာအဲလုံးမင်းအဲကံကောင်းတော့ဗညာအဲလုံးမင်းပြုတယ်နေရပေါ်ကဆန္နာမင်းလာကိုပဲမိဖုရားမြောက်တယ်ဆန္နာမင်းလာရဲ့ညီမတလားရှင်စောပုတ်ကိုလည်းမိဖုရားမြောက်တယ်ဗညာအဲလော့ဟာစောရဲ့ပြကုတ်ဘွဲကံခွန်လောရဲ့သားဖြစ်တယ်စစ်တောင်းကိုစားပြီးနောက်ဘကုတ်စားဖြစ်ခဲ့တယ်ဘကုတ်မှာသားတယောက်ရှင်လို့အဲလောင်မြည်တယ်အဲလောင်ကိုနှင်းရမင်းရထင်ရတယ်မိဖုရားနှင်းရပေါ်ကဆန္နာမင်းလာဟာဝန်တိုညူစုတက်တယ်လို့ကြားရပြီးဘကုတ်ကကိုလို့မမတွေကိုမခေါ်ပဲသားဖြစ်သူအဲလောင်ကိုသာချင်လို့မောတမကိုတင်းမောနဲ့လာပြီးတော့မင်းပြူတယ်။မောတမမှာဗညာအဲလုံးမင်းပြူစဉ်တောက်ကနေမှာမင်းပြူတဲ့ပြနေမင်းဟာမိမိရဲ့မိတော်စောရဲကံကောင်အသက်ခံရသည်ကိုကြားရတဲ့အတွက်အမျက်ဒေါသထွက်လို့မောတမကိုစစ်ချလာ ड़ी တောက်ကတဲ့မင်းရဲ့အစ်စ်တီတော်တမင်းအမတ်လေးယောက်ကဒေါကုံစစ်နာကကဲနလန်နဲ့တေတံပြတ်တို့ဖြစ်တယ်။ဗညာအဲလုံးဟာတောက်ကတဲ့စစ်ချလာသည်ကိုကြားတော့စစ်တောင်စားတမင်ငောင်းနဲ့ဒုံဝစားတမိန်အေတီဘုံတို့ကိုခန်းတိုင်းနှစ်စီတယ်။ဗညာအဲလို့ဟာတောက်ကတဲ့စစ်ချီလာတီကိုကြားတဲ့အခါစစ်တောင်စားတမိန်ငုံနဲ့ဒုံဝစားတမိန်အေတီဘုံတို့ကိုခန်းတိုင်းနှစ်စီတယ်။စစ်တောင်စားနဲ့ဒုံဝစားတို့ရဲ့တက်တွေပြတ်တဲ့အတွက်ကြောင့်မြို့စားနှစ်ယောက်စလုံးကိုရှမ်းတို့ရလိုက်တယ်။အဲ့ဒီတရင်ကိုဗညာအဲလို့ကြားတော့စစ်တီဘွားတွေနဲ့ရှင်လုံးမြင်းရေးစီရင်လို့မိမိကိုယ်တိုင်တမိန်ကိုယောက်တို့ကိုကုကဲလျက်ကစစ်ကြောင်းနှစ်ကြောင်းခွဲလို့ထွက်လိုက်တယ်။တမိန်အမတ်ကိုယောက်မှာစိမ့်ပြေညီပတ်တေတွယ်လကုံးဆန်ရာစာတိတ်ဗျပုံစစ်တောင်းတမိန်လက်မျိုးညီတမန်းနဲ့ပြစ်ဘဲတို့ဖြစ်ကြတယ်။ဗညာအဲလို့ရဲ့အင်အားကြီးမားတဲ့အတွက်တ
တောက်ခဲတဲ့စည်ရင်းနဲ့လို့စုပ်ပြေးကြတယ်။အရိခါကဆာလို့တောက်ခဲတဲ့နဲ့မုဒ္ဓမနှစ်ပြည်တော်မိပြတဲ့ရှမ်းစစ်ရောက်တဲ့အတွက်ကြောင့်မုဒ္ဓမဒုံဝန်စစ်တောင်းမြို့သားတွေဟာမလုံဆားနိုင်ကြ။လေယာလင်းပြတ်တဲ့အတွက်ငတ်မို့ကြတယ်။အရိနှစ်မငတ်ပေးကြရောက်တဲ့အပြင်ကြားနဲ့ဝတ်တူလည်းကိုက်ခဲကြတယ်။စင်ပြူတော်လည်းအဆွဲကျူးတယ်။ပကံပြီကလည်းဘကိုးကိုဆက်ရောက်တယ်။အကတပါဘညာအင်းလို့စဉ်းစားတယ်။ငါသားအင်းလောက်နဲ့ငါတို့မညာဦးတို့တည်အရေးတူကြတယ်။ငါမရှိတော့ဘသူမင်းဖြစ်မှာလဲ။ငါဆန်းဦးမယ်လို့ဆိုကနာပြားမကြမ်းပြူလို့အိတ်တယ်။ကျုံတော်နှစ်ယောက်နဲ့တာနေတယ်။အနာသေးတယ်လို့ဆိုကကိုလို့တော်မမတွေကိုမချိကပ်စီပဲထားတဲ့အတွက်ကိုလို့တွေကအဲလောင်ကိုတရင်ပေးကြတယ်။အဲလောင်နဲ့ဆင်စင်းလို့သူရဲသူကဘိုးဘာတွေနဲ့ဘညာဦးကိုတန်ရန်သွားတယ်။ဘညာဦးကကြိုတင်သိနေတဲ့အတွက်ဆင်စင်းလို့သူရဲသူကဘိုးဘာတွေနဲ့ထွက်တိုက်တယ်။အဲလောင်အရင်နေလို့ပြည်သူကိုဗညာအောင်မိလိုက်တယ်။အဲဒီကဗညာအဲလောကအိယာကထလာပြီးဟဲဟဲနင်းတို့နှစ်ယောက်လို့ဆိုုံနဲ့ဗညာအုပ်ထွက်ပြေးတယ်။ဗညာအဲလောလည်းတူတော်ဗညာအုပ်ကိုအမျက်တော်သားထွက်တယ်။ငါတီမြတာမကြမ်းတီကိုဗညာအုပ်တီအဆွေမျိုးချွင်းရဲ့များတဲ့ဖြင့်ငါရှိလျက်ကိုငါသာအာဒုစင်ပြုတယ်လို့ဆိုပြီးဗညာအုပ်ကိုဖမ်းဆီးပြီးတော့အဆောင်ရှောင်နေထားတယ်။နောက်တော့ဗညာအုပ်ရဲ့မိခင်မိဖုရားဆန္နာမင်းလာနဲ့ညီမတလားရှင်ဆောင်ဖို့တို့တောင်းမှန်တဲ့အတွက်ဗညာအုပ်ကိုနှုတ်တယ်။ဗညာအုပ်ကိုမိဖုရားနှစ်ပါးစလုံးကအာမခံထားရတယ်။ညမကြမီမဲအဲလောင်ဟာကြောက်ပေါက်လို့သိတယ်။တက္ကရီ910စင်မှာဗညာအဲလောနာလို့လွန်ပြန်နေ။ဗညာအဲလောဟာတက္ကရီ669တကူလာဆုံ9ရက်ဗုဒ္ဓဦးနေ့မှာပွားတယ်။690နှစ်အသက်23မှာမြင်းဖြစ်တယ်။စီစိန်17နှစ်အသက်41မှာအနိစ္စရောက်တယ်။ဗညာဦးမင်းတကယ်ရီ910မှာဗညာအဲလုံးလုံတော့ဗညာဦးကစီမျိုးရှင်ဝဲကံပြီးမုဒ္ဓမမှာနှံတက်တယ်။မင်းပြုလို့မကြမီမြောက်ဘက်တော်ကိုဆင်းရံသွားတယ်။ဆင်းရံရာကအပြတ်မှာပြန်လိုင်းကျွားကိုရောက်တော့ရုပ်ရည်အလွန်ကျော်အလွန်မလှပတဲ့ပြန်လိုင်းသူဝင်းမကူတောင်းမြည်တဲ့မင်းမပြုကိုမြင်တော့မင်းကြီးစိတ်နှစ်သက်တော်မူတဲ့အတွက်ဝင်းမကူတောင်းကိုကောက်ယူလို့မုဒ္ဓမကိုခေါ်ဆောင်ခဲ့တယ်။ပြန်လိုင်းသူဝင်းမကူတောင်းကိုမုဒ္ဓမကိုဆောင်ရွာမှာအပြန်လန်ကီးတလျှောက်ကိုရာစမတ်ကာယံစင်လို့အလံတကွန်နေနဲ့လန်တပီနှစ်ပတ်မှာလှပစွာဆင်ရင်ထားစီတယ်။အိမ်နောက်တင့်နေစွာနဲ့မုဒ္ဓမမြုပ်ကိုဝင်တော်မူတယ်။ဘကိုးသူမုဒ္ဓမသူတို့တစောင်းနိုင်ကင်လို့ကြွဆိုကြတယ်။အိမ်လိုပြည်သူပြည်သားတွေစီကားစွာကြွဆိုရင်တီဆိုကြတဲ့တခြင်းကရုပ်ရည်အလွန်ချောမောလှပသည့်ပြလိုင်းရွာသူလှပြိုပြုကိုကရုံဝဲစီမီပန်းမှန်သူဖြင့်ကြာဘူးတဲ့ဝဲလောက်ချီ၍မုဒ္ဓမခီသို့ကြွဆိုခဲ့ပါသည်။ပြန်လိုက်သူသမီးပြိုကလေးအလှပကေးကိုအရှင်မင်းကြီးချစ်ခင်လေးမြတ်သဖြင့်တပင်းနိုင်နန်းလေတွင်စံပယ်စီသည်ပြန်လိုက်သူသမီးပြိုလှကောင်ချုပ်၏ရုပ်ဆင်းမှာကျော်ရှင်း၍အလွန်ချစ်ဝဲကောင်းသည့်အတိုင်းဘွဲအမည်နာမှချင်းမြင့်ရန်သာရှိတော်သည်မုဒ္ဓမကိုရှောက်ပြီးနောက်ဗညာဟုဟာပြန်လိုက်သူကိုချစ်မြတ်နိုးတဲ့အတွက်မိဖုရားမြောက်တယ်အဲ့နောက်အမတ်ကြီးတန်မုံကမိမိရဲ့သမီးပြိုလေးယောက်ဖြစ်တဲ့မွေအေမွေကောမွေစိတ်နဲ့မွေတော်တို့ကိုဗညာဟုကိုဆက်သားတယ်အကြီးသုံးယောက်တို့ကိုဗညာဥကမိဖုရားမြောက်တဲ့အငယ်ဆုံးမွေတော်ကိုညီတော်မင်းလေးကကိုပေးစားတယ်။ညီတော်မင်းလေးကမှတမိန်ကြီးကောင်းတဲ့အမိခံလို့ပကိုးကိုစားရသူဖြစ်တယ်။အမတ်ကြီးတန်မုံဟာဝါရီယုံမင်းလက်ထက်အမတ်ကြီးဗပြစ်ပူဗိုလ်ထုဖြတ်ရဲ့သားဖြစ်တယ်။အမတ်ကြီးတန်တော်ရဲ့သားဘုံလန်ကိုပြတ်တက်ပိုင်းဆိုတဲ့ဘွဲ့ပင်လို့အမတော်မဟာဒေဝီနဲ့ဆုံဖက်စီတယ်။ဒဂုံမြို့ကိုစားစီတယ်။တကယ်ရီ910ဆင်မှာဗညာဥနဲ့တက်ပြီးသုံးနှစ်ကြာလည်တော့တကယ်ရီ913ခုနှစ်မှာစောရဲဒိတ်နဲ့ဘောကျေရူနှစ်ယောက်ဒုံဝန်းမှာပုံစားကြတယ်။ဗညာဟုရဲ့စစ်သည်ဘိုးဘွားရီဒုံဝန်းကိုတွားရောက်နှိမ်နေတော့စောရဲဒိတ်နဲ့ဘောကျေရူအရင်နှိမ်ပြီးဇင်းမဲ့ကိုဝင်ပြေးကြတယ်။အဲ့ဒီနှစ်မှာပဲစောရဲဒိတ်နဲ့ဘောကျေရူရဲ့ငုံချောင်းမှုကိုယုံလို့ဇင်းမဲ့မင်းဟာအမတ်ကြီးဥပိုက်လန်တန်ကိုတက်မင်းခံလို့ဘိုးကျေရှစ်တောင်ဆင်မင်းမြောင်များစွာနဲ့မုဒ္ဓမကိုလှုပ်ကြံစီတယ်။တစ်တောင်းတိုက်ကလာဒုံဝန်းရင်းငိမ်လကုံးပြင်စရိတ်မြုပ်ငယ်တွေပြတ်တယ်။ရှမ်းသူကမောတုံမှာတက်ချလို့တလားနှလားများနေတဲ့အတွက်မုဒ္ဓမမောလမြိုင်သားတို့အလွန်ထိတ်လန့်ကြောက်ရွံ့ကုန်နေ။အရိကဗညာဟုဟာမိမိရမမမိတ်တဲ့အချွေရံနေမူမတ်တေနာပတိတွေပညာရှိပုံနာဟူရတန်ဃာတွေတတိတကျပြည်ဝန်းနေနေတိုင်မင်ဆွေနေတယ်။ယခုငါတို့မြို့ကိုရန်စစ်တွေဝင်ရံထားပြီ။ငါတို့မှာစင်ပြူတော်ကလွင်၍တခြားမြင့်ပွဲအားထားဝယ်ရမရှိပြီ။စင်ပြူတော်ကသာအားကိုးရမယ်လို့ဆိုကြကုန်နေစင်ပြူတော်လည်းပါရမီဖြစ်ခဲ့တဲ့ကုသိုလ်ရှင်တရားဖြစ်တော့မုဒ္ဓမမျိုးသူမျိုးသားတွေကစိတ်တော်ကရှောင်းနေသည်ကိုသိမြင်တဲ့အတွက်အဲ့ဒီညမှာသူရှင်ပညာကိုအိမ်မက်ပေးတယ်
အရှင်မင်းကြီးဇင်းမဲ့ရှမ်းစစ်ကိုတွန်းလှန်ရန်ငါတောင်းဝန်ထားပါ။တောင်ထိပ်ပေါ်ရင်ကနာကြီးတစ်ဆောင်ဆောက်ပြီးထီးတက်ကွန်ဗိတ်တန်ပိတ်ဖြူမျက်နှာချက်တွေနဲ့ဆင်ရင်ပါ။ငါကိုအဲ့ဒီကနာမှာထားပြီးငါအပားတွင်ရွှေရင်ဖြင့်တင်းထုံရင်ထွေးဆင်ရင်ထားပါ။သူရှင်သည်မိဖုရားမမမိတ်တန်ကိုလုံးများမူမတ်တင်နာပတိများတတိယတကြွေမြဝန်းသားတွေစုံညီစွာနဲ့တင်တယ်စွာကနာကိုလာကသမီးကြီးကျင်းပါပါ။အဲ့ဒီကရွှေရင်ကတင်းထုံနဲ့အမွှင်းကြိုင်ရှိကိုငါပတ်ပြန်လိုက်လျင်ဈင်းမဲ့စစ်ပြက်ကုန်မိဆိုပြီးအိမ်မက်မှာဆင်ဖြူဆူတယ်။နနက်မိုးတောက်လို့လင်းကိုရောက်တော့ဆင်မျိုးရှင်ပညာဟာဆင်ဖြူတော်ပေးတဲ့အိမ်မက်အတိုင်းတောင်ထိပ်ပေါ်မှာကနာကြီးတဆောင်ဆောက်လုပ်စီပြီးတင့်တယ်စွာပြုတ်ပြင်ဆင်ရင်စီတယ်။ဆင်ဖြူတော်ကိုကနာကြီးရဲ့အလေးပေါ်မှာနေစီပြီးတော့ရှေ့မှာအမွှေးနဲ့သာတင်းထုံရှိလို့နဲ့ထိတ်ထားတဲ့ရွှေရင်ကိုထားတယ်။အတီးမို့တူရိယာဂီတမျိုးစုံနဲ့တီးမို့စီပြီးသဘင်ကြီးစွာခံနေ။အဲဒီကဆင်ဖြူတော်ဟာအောင်တန်ပေးလို့ဟစ်ကြွေးပြီးရွှေရင်ကအမွေးတင်းထုံရှိကိုငုံပြီးတော့ပတ်ပြန်နေ။ဈင်းမဲ့ရှမ်းစစ်သည်တပ်သားတွေလည်းဆင်ပြူတော်ရဲ့ဟစ်ဆွေးတန်ကိုကြတော့ကြောက်ရွံ့ထိတ်လန့်ကုန်တဲ့အတွက်ကစင်ကလေးအားပြေးလွှားကြကုန်ပြီးတက်ပြတ်တယ်။ရှမ်းစစ်သည်တွေမှာထွက်ပြေးကြသည်မှာနှစ်ယောက်တောင်စုလို့မရတော့။များစွာတည်ကြည်ကြကုန်နေ။ဆင်ပြူတော်ရဲ့တကူကြောင့်ဗုဒ္ဓမသားတို့ဟာဈင်းမဲ့စစ်ကိုနိုင်ရချင်းဖြစ်တယ်။တုံမန်းဆင်မြင်းအမြောက်တနက်များစွာရလိုက်တယ်။ဈင်းမဲ့စစ်ရဲ့ပစ္စည်းတွေကိုနှစ်လားမြောက်ကောက်ယူလို့မကုန်သေး။အဲဒီကဆင်မျိုးရှင်မညာဟုတ်ကဇင်းမဲ့စစ်ကိုနိုင်တဲ့ဒိမ့်မဲ့နဲ့တီယိုမင်းတန်တင်းမော့နဲ့လက်ဆောင်မန္နာနီစီရင်လို့ဂျာတန်တန်စာနဲ့သရိယတတ်တော်ကိုတောင်းခံနေတီယိုမင်းလည်းလက်ဆောင်ဗန္နာရီနဲ့နူးညံ့တိမ်မွေးတဲ့ရာဇတန်စာကိုဖတ်ရတော့ဝမ်းသာအားရပြီးသရိယတတ်တော်ကိုပေးခဲ့တယ်။ဗညာဟုတ်လည်းသရိယတတ်တော်ကိုရတော့အလွန်ဝမ်းမြောက်တယ်။ဆင်ပြူတော်ကအမွှေးနဲ့သာရင်ပန်ပြန်းစီတဲ့တောင်ထိပ်ထက်မှာအောင်မြင်စီတီတစုတဲလို့သရိယတတ်တော်ကိုထာပနာတယ်သမနာတိုက်မှာသူရှင်ပညာဟုရုပ်မိဖုရားရိနဲ့မမမိတ်တန်ရုပ်တွေမူမတ်တင်နာပတိတို့ရဲ့ရုပ်တွေကိုရွှေစင်အတိနဲ့သွန်းလုပ်စီတယ်။အဲ့ဒီရွှေရုပ်တွေကိုမွေတော်တတ်တော်ရီဝန်းရံလို့ရှစ်ကိုးနေရန်ထားတယ်။ဖုရားကိုစက်ကလွန်ဘွန်ဆနာလို့ခေါ်ဝေါ်ကြတယ်။ဗုဒ္ဓမမျိုးကဇင်းမဲ့စစ်ကိုနိုင်ပြီးနောက်တရားစီကံလာတယ်။များမကြမီပုဂိုလ်စညီကောင်တင်ဟာနောင်တော်ပညာဟုကိုပုံစားတယ်။စင်မျိုးရှင်ပညာဟုလည်းအမျက်ထွက်လို့တင်နာပတိတွေကိုလှုပ်ကောင်းဘကိုးစားညီကောင်တိန်ကိုနှိမ်နှင်းစီတယ်ညီကောင်တိန်ကိုဖမ်းပြီးတော့ကွက်မြတ်စီတယ်ဒါပေမဲ့ပညာဥဖာညီကောင်တိန်ရဲ့မရာမွေတော်ကမိမိရဲ့ခင်မဖြစ်တဲ့အတွက်မော်တမကိုခေါ်ဆောင်ကအမတော်ရီနဲ့အတူထားပြီးတိရိမာယာဖွဲ့ပေးလို့မိဖုရားမြောက်တယ်မွေတော်မှာညီကောင်တိန်နဲ့မြင်နဲ့တာမိမနှစ်ယောက်တရားကြားတယောက်ရှိတယ်တမိနှစ်ယောက်မှာသစင်စောတလသစင်စောဥဖြစ်ပြီးသားကိုမညီကန်ကောင်းလို့မဲတယ်ပညာဦးရဲ့မိဖုရားဖြစ်ပြီးနောက်သားတယောက်ထုံကားပြဲ့နေရှာမအဆက်ရှိသောကြောင့်အပတုံမိုင်ဆက်လို့ခေါ်ရီနာမတော့ပညာနှွဲ့လို့မေးတယ်စန္နာမင်းလာဘွဲကံမွေးရင်မိဖုရားမှာတာသမီမထုံကနှင်းရတောင်းဘွဲကံမွေကောင်းမိဖုရားမှာသမီတယောက်မြင်လို့တလမေတီရီလို့မှဲ့တယ်စန္နာဒေဝီဘွဲကံမွေးစိတ်မိဖုရားမှာသမီတယောက်ရှာတယ်တလမေတော်လို့မှဲ့တယ်ရာစာဒေဝီဘွဲကံပြလိုင်းသူဝေမကူတော့မိဖုရားမှာသားတယောက်ထုံကားရီဘောင့မုံလို့မှဲ့ခေါ်ရီဘောင့မုံဟာအမိတူဖြစ်လို့ရုပ်ရည်ကောင်းပြီးနူးညံ့သိမ်ဝေးသူဖြစ်တဲ့အတွက်ခမဲတော်ပညာဟုတ်ကသူ့ကိုပိုချစ်တယ်ဈေးမဲ့ရှမ်းစစ်ကိုအောင်မြင်ပြီးနောက်သုံးနှစ်မြောက်လက်တော့စင်ပြူတော်အိဆာရောက်တယ်ပရိသတ်များရှင်ဒီနေ့မှတိဆက်ပေးခဲ့တဲ့ဆိုင်းဆရာကြီးဒေါက်တာနိုင်ပန်းလာရေးသားထားတဲ့ရာစာတရရေတော့ပုံစံဆိုတဲ့စာအုပ်လေးရဲ့ဒုတိယပိုင်းကိုအစားအနေဆုံးထိနားဆင်အောင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတပည့်တင်ရှိပါတယ်နိုင်ရမလေးဘလို့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေပါရှိလာမလဲဆိုတာကိုတော့ကြောင်လေးကိုစောင့်မျှော်ပြီးတော့အားပေးကြပါဦးရှင်။နားဆင်ရပြီးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေ။